ပြည်နယ်ဇွဲကပင်တောင်ကောင်းခင်ကေဘကစီမံကိန်းအောင်ရတနာနေရစတင်တည်ဆောက်ဖို့ပနတ်တော်တင်မင်္ဂလာနဲ့ရတနာအုံမြင့်တော်စီမင်္ဂလာအခမ်းအနားကိုဧပြီလ26ရက်နေ့နနက်9:00နာရီချိန်ကဇွဲကပင်တောင်ချီလုံမဏီဥယျင်အတွင်ကျင်းပခဲ့ပါရယ်အခမ်းအနားကိုကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေးမြင့်နဲ့အစိုးရဖွဲ့ဝန်ကြီးများဌာနဆိုင်ရာဝန်ထမ်းများလူမှုအဖွဲ့အစည်းများမှပုဂ္ဂိုလ်များဒေသခံတိုင်းရင်းသားများတက်ရောက်ခဲ့ပါရယ်ကေဘကစီမံကိန်းအောင်ရတနာနေရစတင်တည်ဆောက်တဲ့နေရာနဲ့ဇွဲကပင်တောင်တည့်အထိမီတာ1650 ပြပဲကေဘယ်ကားတွေ ਨੇ အတံအစင်းလွန်းထိုးပြုလုပ်ပြီးလျှပ်စစ်မော်တာနဲ့စွဲတင်ပို့ဖို့စီစဉ်ထားတာဖြစ်ပါတယ်။ဇွဲကပင်တောင်းကောင်းကီကေဘယ်စီမံကိန်း2013ခုနှစ်အတွင်းကစီစဉ်ထားရှိပေမယ့်မလေးရှားနိုင်ငံပြည်နယ်ကေဘယ်ကားတိဆောက်ရေးကုမ္ပဏီနဲ့စန်တက်ကုမ္ပဏီတို့ပူးပေါင်းတိဆောက်ဖို့စီစဉ်ထားပြီးမြလည်းအကြောင်းအမျိုးမျိုးကြောင့်ပြက်ပြယ်ခဲ့တာဒုတိယအကြိမ်ကြိုးပမ်းပေမယ့်ကေဘယ်စီမံကိန်းကိုချစ်လင်းမြိုင်တိုယိုတာကုမ္ပဏီနဲ့ဇွဲကပင်မြေဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီတို့ကပူးပေါင်းတိဆောက်မှာဖြစ်ပါတယ်။ဇွဲကပင်တောင်းကေဘယ်ကားစီမံကိန်းအကောင်အထည် ကယင်ပ um ြည်နယ um <pt> ်ဆိုရွားဘွေမှာမြေနေရတတ်မှတ်ပေးထားပြီးမတ်လ14ရက်နေ့ကဇွဲကပင်တောင်ထိပ်အနောက်ဖက်ခြမ်းမှာမြေနေရရွေးချယ်ပြီးပဏာယရခန်းနာကျင်းမာခဲ့တာဖြစ်ပါတယ်။ဇွဲကပင်တောင်ဟာကယင်ပြည်နယ်ရဲ့အမှတ်တရ site ဖြစ်တဲ့ရှာဘေးဖံမျိုးနဲ့ခွန်မိုင်ကွာမှတရှိကရခုတ်နဲ့အပိုင်းတွင်ကေဘက်ကားစီမံကိန်းကြောင့်တောင်တက်ဖရဘူးခီးတဲများများနေစဉ်ဝင်ရောက်လျက်ရှိနေတာဖြစ်ပါတယ်။